နော်ဒီမှာတော့ Redmi 15C RAM 825 လေးဒါလာအားပေးတာလေRAM 825ကိုခုလက်ရှိမတို့အောင်မော်ကရောင်းပေးထားတော့9သိန်းကျော်လေးနဲ့ပေါ့နော် RAM4 RAM6 128ဆိုရင်တော့4သိန်းကျော်နဲ့ရောင်းပေးထားပါတယ်ရှင်အဲ့ဒါရောင်းပေးတာလေအစ်စ်ပါကီကိုပဲဒီကြလက်ငင်းရောင်းပေးတာပေါ့နော်မမဒါဆိုင်လေးဘယ်ရတွေ့ရလဲမမအော်အတိရတကယ်ကြီးကနေခေါ်လာတာတကယ်ကြီးအဲ့လိုခေါ်လာတာအရင်တစ်ခေါက်ကတော့ဒီမမတခြားမှာတော့ဝယ်ဘူးတယ်ပေါ့နော်ဒီခေါက်တော့ဒီမှာပြောင်းဝယ်တာဘယ်လိုလဲမမဝယ်ရတာစင်ပြရတယ်စင်ပြလာမှရောင်းပြီးလက်ခါပါခဏလေးနော်ဒါလေးပတ်ဆက်လာဒါလေး85ဆက်လေးဒါလေးကိုအရေးချနဲ့သွားခြင်းနဲ့တူဆိုရင်ကနဦး3,000ကျော်လောက်ဆိုဒါလေးကိုအရေးချရှောက်လို့ရပါတယ်ရှင်ဒီကတော့ 4G global ဖြစ်တဲ့အတွက် battery MP ကတော့6ပါဒီမမဝယ်သွားတော့ RAM 825ဆက်လေးကိုဝယ်သွားပါတယ် RAM battery ကတော့အာတီဝက်ကတော့33ဝက်နဲ့လာပါမမကိုလည်းကျေးဇူးတင်ပါတယ်နောက်လည်းအလုံးပေါင်းများစွာများလာဝယ်နိုင်ပါစေ။များနဲ့ပြန်ဝယ်နိုင်ပါစေ။စိတ်ရောလူတွေပြောခေါ်လာတာ။ဟုတ်လားစိတ်ရောလူပြောတာ။ဟောဒီမှာဘာလဲဝယ်ရတာအဆင်ပြေတယ်ပေါ့။ဝယ်ရတာအဆင်ပြေ။ပေါ့ကွယ်ပြင်ပြလိုက်တော့ဟုတ်တယ်စိတ်ရောတော်တော်များများဒီမှာတော်တော်များလာကြတကယ်နဲ့နောက်ပိုင်းသိလာကြတော့လေဝယ်ရတဲ့ဆင်ပြေသူလက်စိတ်ကခေါ်လာကြတာလူတွေနည်းဦးစိတ်ရောဘက်ကလေခေါ်လာပြီးတဲ့သူလည်းပြောပြပါဦးကျေးဇူးတင်ပါတယ်လို့ဒီခုကခေါ်လာပြီးရတယ်